ဘာခုလိုမျိုးမနဲ့ခင်းมาအလုံးနဲ့အတူတူกว่าဘုရားသခင်ကောင်းမြတ်ခြင်းတွေဘုရားသခင်ကြီးမြတ်ခြင်းတွေဘုရားသခင်ရဲ့တွင်စပီးခြင်းတွေကိုအတူတူกว่า လေးလာခွင့်ရမိတဲ့အတွကြောင့်ဖခင်ကြီးစုတော်ကိုချီးမွမ်းတဲ့ကျွန်မတို့ရဲ့အသက်တာထဲမှာဘုရားသခင်ဟာအလွန်ပဲကောင်းမြတ်တာဖြစ်ပါတယ်30 days to 30ဆိုတဲ့အတိုင်းကျွန်မရဲ့အသက်တာကိုဘုရားသခင်ဒီနှစ်30အတွင်းမှာသင်ကြားပေးခဲ့တဲ့အရာတွေလမ်းပြပေးခဲ့တဲ့အရာတွေကိုဒီနေ့မှလည်းဝေငှသွားကြင်တာဖြစ်ပါတယ်အထူးသဖြင့်ဒီနေ့မှတော့ဘုရားသခင်ကျွန်မကိုအမှုတော်ထဲကိုဘုလို့ခေါ်ခဲ့တဲ့လေဆိုတဲ့အကြောင်းအရာလေးကိုဝေငှသွားကြင်တာဖြစ်ပါတယ်လူတော်တော်များများကကိုယ့်ရဲ့ခေါ်ခြင်းကိုသိချင်ကြတယ် ကျမလူငယ်တွေနဲ့တွေ့တဲ့အခါမှာလုငယ်တော်တော်များများကျမကိုမေးတဲ့မေးခွန်းအားအရာဖြစ်တယ်ကျွန်မကိုဘုရားသခင် பே နေရမှာခေါ်လဲမသိဘူးကျွန်မကိုဘုရားသခင်ဘာမှာခေါ်လဲမသိဘူးကျွန်တော်ကျမတိချင်တယ်ဆိုပြီးတော့မေးလေးရှိကြတယ်ဒါပေမဲ့ကျမယုံကြည်တယ်လူတွေဟာကိုယ့်ရဲ့တက်တာတွေမှာဘုရားခေါ်ထားတဲ့ခေါ်ခြင်းကိုတိဖို့ရန်တွက်ဆန္ဒရှိကြတယ်ကျမကိုလေဘုရားသခင်ဘလို့ခေါ်ခဲ့တဲ့လဲကျမခေါ်ခြင်းကိုကျမဘလို့ရှားဖွေတွေ့ရှိခဲ့တဲ့လဲပြီးတော့ ခ ोजन တော့ဘလိုမျိုးအဆုံးအထိတိုင်အောင်လိုက်ရမလဲဆိုတဲ့အရာကိုအဲဒီအဲ့အတွင်းမှာကျွန်မဝေငှသွားကြင်တာဖြစ်တယ်။အဲဒီနေ့မှာတော့ပထမဦးဆုံးဖရာရဲ့ခေါ်ခြင်းဖရာရဲ့ခေါ်ခြင်းဆိုတာကကျမတို့ရဲ့သံနာနေမတူပါဘူး။ကျမတို့ဖြစ်ချင်တဲ့ယူပါယုံနေကျမတို့ရဲ့အိမ်မက်တွေလူတိုင်းမှသိတတ်ကြပါတယ်။ဒါပေမဲ့အဲ့ဒီတစ်ပိုပြီးတော့ကြီးမြတ်ပါတယ်။ဖရာရဲ့ခေါ်ခြင်းဆိုတာကျမတို့ရဲ့အလို့လည်းမဟုတ်ပါဘူး။ဥမ္မာအချို့လူတွေကဆရာဝင်ဖြစ်ချင်တယ်။အချို့လူတွေက အမှုတော်ဆောင်ဖြစ်ခြင်းလဲကောင်းပါလေဒမိဖရာရဲ့ခေါ်ခြင်းဆိုတာအဲ့ဒီအလုတ်တွေထပ်ပို့ပြီးတော့ကြီးမြတ်ပါတယ်ဆရာဝန်ဖြစ်တယ်ဆိုရင်တောင်မှဖရာခံတင့်ကိုဘလို့ဆရာဝန်မျိုးဖြစ်ဖို့ရန်အတွက်ခေါ်ထားလေတရားမှုတော်ဆောင်ဖြစ်တယ်ဆိုရင်တောင်မှတင့်ကိုဖရာခံဘလို့အမှုတော်ဆောင်မျိုးဖြစ်ဖို့အတွက်ခေါ်ထားလေခေါ်ခြင်းဟာကျမတို့ဘုရားတို့တင့်ကိုအရေးကြီးပါတယ်ကျမတို့ဒီအချို့လူတွေကကိုယ့်ခေါ်ခြင်းကိုယ့်အလုတ်လို့သတ်မှတ်ထားတဲ့အခါမှာဟာငါအမှုတော်ဆောင်နေပြီပဲငါ့ရဲ့ခေါ်ခြင်း ਨੇ ငါရောက်သွားပြီမဟုတ်သေးပါဘူး ဖယားခင်သင်တို့ကိုခေါ်ထားတာဘလို့မှုတော့ဆောင်မျိုးဖြစ်ဖို့ရန်အတွက်လေကျမတို့တိဖို့ရန်သိတ်ကိုလိုအပ်တာဖြစ်တယ်အကယ်လို့ကိုယ်ခေါ်ခြင်းကိုကိုမတိဘူးဆိုရင်ဘဝဖြစ်တယ်လို့အသက်ရှင်နိုင်တယ်ဒါကြတဲ့မှာလေဘဝဟာအဘယ်မှာရှိဘူးလို့ကိုယ့်ကိုခံစားပြီးတော့အသက်ရှင်တွားရနိုင်တာဖြစ်တယ်အဲ့တော့ကျမတို့ဒီဖယားခင်ကျမတို့ကိုခေါ်ထားတဲ့ခေါ်ခြင်းကိုတိအောင်လို့ဖို့ရန်အတွက်ကျမတို့မှာတာဝန်ရှိတယ်အာမင်အဲ့တော့ဖယားကလေကျမကိုခေါ်လာတယ်ကျမနောက်တခုနားလေစီခြင်း ਨੇ ရဖယားခင်ကျမတို့ကိုခေါ်တာ ကျမတို့ကောင်းလို့တော်လို့တက်လို့ခေါ်တာမဟုတ်ပါအဲသူ့အကြောဖရားလေးဒီလိုခေါ်ပြီးငါ့ကိုအကြောဒီလိုပဲခေါ်ရယ်ဆိုပြီးချို့ကခေါ်ခြင်းတွေကိုတိုင်းတာတက်တယ်သူကပူကောင်းလို့ဖြစ်မယ်စသဖြင့်မဟုတ်ပါဘုရားရဲ့ခေါ်ခြင်းဟာကျမတို့အလုံးအတော့အကောင်းဆုံးပဲဖြစ်တယ်ပြောပါ um ကျမနဲ့တူပြောပါ um ငါ့အပေါ်မှာဘုရားခေါ်ထားတာအကောင်းဆုံးပဲဖြစ်တယ်အာမင်ဘုရားရဲ့ခေါ်ခြင်းဆိုတာဘုရားရဲ့အချုပ်ချာအာဏာကိုပေါ်ပြတယ်ဘုရားသခင်ဟာဘုရားဖြစ်တယ်သူကဘုရားဖြစ်တဲ့အတွက်သူကြိုက်တဲ့လိုခေါ်ပိုင်ခွင့်ရှိတယ်ဟာလေလုယာ ကျူသေ kind of said, prophet, ာပရ oh yeah, ိုဖက်တွေကိုဖခင်ကသူ့အွတ်အဖိုးခပေးပြီးတော့နော်အဆက်ကွဲခံပြီးတော့ပရိုဖက်ပြုတ်ရတဲ့လူတွေဖြစ်စီတယ်ကျူသောပရိုဖက်တွေကြရောလဲဖခင်ကတခါချင်းမြောက်ပြီးတော့ပရိုဖက်ပြုတ်ရတဲ့ပရိုဖက်တွေဖြစ်စီတယ်အဲ့တော့တယောက်နဲ့တယောက်ဖခင်ရဲ့ခေါ်ခြင်းဖခင်အသုံးပြုပုံမတူပါဘောင်ဒါရောကျွန်တော်တို့တိပို့လိုအပ်တယ်ဒါတွေအားလုံးဟာဖခင်ရဲ့အချုပ်ချာအာဏာဖခင်ရဲ့ sovereignty ပဲဖြစ်တယ်အာမင်အဲ့တော့ဖခင်ရဲ့ခေါ်ခြင်းဟာလူတိုင်းအပေါ်မှာရှိပါတယ် လူတိုင်းလူတိုင်းလောကကြီးမှာရှိတဲ့လူအားလုံးကယ်တင်ခြင်းရရတဲ့သူဖြစ်စေမရတဲ့သူဖြစ်စေအားလုံးကိုဘုရားသခင်ကဖန်ဆင်းခဲ့ရတာဖြင့်သူရွေကျန်နေဖန်ဆင်းခဲ့တာဖြစ်တယ်။အဲ့တော့ကျမ်းစာတစ်ပိုဒ်မှာဒီလိုပြောပါတယ်ဂလာတိ1:15မှာသို့တော်လေငါကိုအမိဝန်ထဲကဖြင့်ရွေးချယ်ခွေးထား၍ဂျေစုတော့အားဖြင့်ခေါ်တော်မူသောဘုရားသခင်သည်ဘယ်သူလဲပေါလုကပြောထားတာငါကိုဘုရားသခင်ကအမိဝန်ထဲကဖြင့် ยวยเฉบิควยทาเรจมารตอโลตะโลพยากยวยเฉรามะหุจมารมะมวยคินกระเรกกเปนเลตุยสอเวเรนตี้ตุยอฉุชอานาอาภิจมารโกต่มัดปีตาผิดอาลเลลูยาทําไมไอ้อย่าตื่นตระอกางซงมั้ยอาเมนเอ้อละนาลีโบตะคู่กพยาเยขอจินมา2မျိုးရှိပါတယ်ပထမ1မျိုးကတော့เจเนรัลคอลလินส์ young ji du dine ko ye bu ya phaya kho de ya shi ye now to khu ka raw specific calling so de ti yak chin ti yak chin se mo tu we ne ti cha soa ne phaya the kan kho tha de kho chen phit de a cho lu re ga di na khu ko kwe pya soa mo ti de khan ma ngao phaya the kan ya tu ye kho chin ko mo pho pya de atwa cha ati cha mo pho pya de twa nga ba ma mo loku nga lou chin na ga lou pi lo be tat shin me so pi lo nei nei ja de lu re shi de a specific calling ga raw တယောက်နဲ့တယောက်အပေါ်မှာဖြွင့်ပြတဲ့အချိန်လေးမတူပါဘူးပြီးတော့ကိုဘက်ကစာငတ်မှုနဲ့လေရှားရပါတယ် specific calling ဒီတိကျတဲ့ခေါ်ခြင်းသ í ဖို့ရန်အတွက်ဥပမာဆိုပါစို့ပေတရုဆိုလို့ရှိရင်သူရဲ့ခေါ်ခြင်းက तू လူလက်ပိုင်းအွယ်ရောက်လာမှာပဲ तू တိခွင်းရတာဖြစ်တယ်ငါနာကိုလိုက်လို့လူကုန်များတဲ့တင်္ဂါတွေငါဖြစ်စီမယ်ဆိုပြီးတော့ तू လူလက်ပိုင်းအွယ်ရောက်မှာယေရှုက तू ရှိတဲ့နေမှာလာခေါ်တာဒါပေမဲ့ယောဟန်ဆိုရင် အမိဝမ်းထဲကမမွေးခင်ကတည်းကမိဘတွေစီမှာတော့ခေါ်ကျင်းခံရပြီးသားဖြစ်တယ်။ဟောသူ့ရဲ့ဒီကိုဝင်ဆောင်းခါးစအချိန်မှထဲကနေမလို့ကိုဝင်မဆောင်ခင်ကတည်းကဘုရားကသူ့ကိုတောင်းဟစ်ကြတော့သူယေရှုလာမယ့်လန်းကိုပြင်သောသူဖြစ်ခေါ်ထားပြီးသား။ဟောပရောဖက်တွေခက်ကလေးကဟေရှာယရောခက်ကလေးကဘယ်လင့်သူလည်းပသက်ပြီးဂျူးဒင်ပရောဖက်ပြုပြီးခေါ်ထားခဲ့ပြီးသားဖြစ်တယ်။အဲ့တော့သူ့ရဲ့ခေါ်ခြင်းကိုဘေးချင်းနဲ့သူစကြားရလေ။ သူမမွေးခင်ကလေးကတည်းကပဲမိဘတွေကနေကြရရှန်စုံလဲဒီလိုပဲဖြစ်တယ်။ဒါပေမဲ့ပေါ်လူလိုမျိုးလူပေါ်လူက베ချိန်မှာမှတိရတယ်။သူလူလက်ပိုင်းအရွယ်ရောက်မှဟော30ဝန်းကျင်အဲ့လောက်ရောက်မှပဲသူစပြီးတော့သူခေါ်ခြင်းသူစပြီးတိခွင့်ရတာဓမ္မတက်မျိုးကိုသွားတယ်လမ်းမှာသူစပြီးတိခွင့်ရအဲ့တော့ခေါ်ခြင်းသည် specific calling ဘုရားသခင်ရဲ့အတိအကျဘာလုပ်ရမယ်ဆိုတဲ့ခေါ်ခြင်းဟာဒီမှာရွယ်အမျိုးမျိုးမှရောက်လာနိုင်တယ် พระบัพกะต่ําတ်ทားတဲ့เฉင်းလေးဖြစ်နေねအဲ့ဒီပြင်တခါတရက်မှာကိုယ့်ဘက်ကနေလဲရှာဖို့လိုတယ်ဖယားသခင်ငါ့ကိုဘယ်လိုขอထားလဲဆိုတဲ့ຢ່າງကအလိုလိုတော့သိလာမှာမဟုတ်ဘူးကျမတို့ဘက်ကနေဖယားကိုရှာဖွေဖို့လဲလိုအပ်တာဖြစ်တယ်အာမင်ဒါပေမဲ့ကျမတို့ဒီ specific calling ကိုမသိခင်မှာแล้วကျမတို့အားလုံးအားလုံးယုံကြည်သူအားလုံးကိုဖယားသခင်ဒီขอထားတဲ့ general calling ဆိုတာရှိတယ်ယေဘူယျขอခြင်း လူတိုင်းခေါ်ချင်းခံရတယ်။အဲအဲ့ဒါကတော့ကျမတို့သိဖို့လိုအပ်တယ်။ယုံကြည်သူတရားဖြစ်လာပြီဆိုရင်ကိုယ် General Calling ကပါလေ။ဖယားတိုင်ကယုံကြည်သူတိုင်းကိုဘာလို့ခေါ်ထားလဲ။အဲ့ဒါကိုသိပြီးတော့ကျမတို့ကလုံဆောင်နေရမယ်။အဲ့ General Calling ဆေးမှကျမတို့ကသွားလာနေရင်းနဲ့မှ Specific Calling ကိုပို့ပြီးသဘောပေါက်လာမယ်။ဖယားရဲ့ဖွင့်ပြခြင်းရောက်လာမယ်အခါမှာသင်ဟာ ready ဖြစ်နေမှဖြစ်တယ်။ အမေအဲ့တော့တန့်ရှင်းလူတိုင်းဟာဘလို့ခေါ်ချင်းခံရလေတန့်ရှင်းလူတိုင်းဟာနမတ္တအစေခံဖို့ရန်အတွက်ခေါ်ချင်းခံရကျမတို့ဒီကိုယ့်ရဲ့တိကျတဲ့ခေါ်ချင်းမရောက်လာသေးခင်မှာပြင်လေအစေခံဖို့ရန်အတွက်ခေါ်ထားတာဖြစ်တဲ့အတွက်ကိုကြလေးရရာမှာရှိနေနေရတိုင်းမှာကျမတို့အစေခံနေဖို့လိုအပ်တယ်ကျမတတ်တာတွေမှာလည်းဒီတိုင်းပဲဖြစ်တယ်ကျမမလေးရှားကိုရောက်လာတဲ့တနေ့တော်တစ်ခုမှာကျမပာဝင်နေ ကျမခုမနေ့တော့ကလဲကျမပြောခဲ့ပြီပါဘီကျမကိုယေရှုခရစ်တော်နဲ့ထိုနေရာမှာကျမစုံတွေ့ခဲ့တယ်ယေရှုမိမိကေတင်ပိုင်းရှင်ဖြစ်ကျမရရှိလာယေရှုကိုကျမအရင်ချက်တယ်အဲ့ဒီအတွက်ယေရှုချက်တဲ့အသိ न တော်မှာကျမအစေခံတယ်ကြားလေရနေရာတိုင်းမှာကျမအကောင်းဆုံးအစေခံတယ်အဲ့ဒီအစေခံခြင်းကဘာဖြစ်လာစေတည်းလဲဆိုတော့ကျမကိုဖရာသခင်ပို့ခြင်းနဲ့ specific calling နဲ့ကိုရောက်ဖို့ရန်အတွက်ဖြစ်လာစေ အင်းနေရ <tales of g ills> ာမှ well, ာကျမအစေခံတဲ့အခါမှာအကောင်းဆုံးစေခန်တယ်မိ쇠တည်လားမိ쇠နဲ့ကျမကလေလုတ်လေရရမှာအကောင်းဆုံးလုတ်ဖို့ရန်တော့ဖရားခေါ်ထားတယ် excellent spirit နဲ့လုတ်ရအောင်အစေခံတဲ့အခါမှာလည်းဖြစ်တယ်လို့အစီမခံရအကောင်းဆုံးအစေခံပဲအဲ့ဒါကျမတို့ရဲ့ဖရားခေါ်ထားတဲ့အရာပဲအဲ့တော့ကျမအစ်တင်းတော်မှာစေခန်တဲ့အခါကျမကနာဒါိုင်းမှာကျမပါဝင်တယ် praise and worship မှာလည်းကျမပါတယ်အကမှာလည်းကျမပါတယ် جماعه အသင်းတော်ရဲ့မင်္ဂလာဆောင်နေမှာဆိုရင် جماعه ကုညီပေးတဲ့ volunteer ထိတ်ဆုံးมา جماعه အမြဲတမ်းစက်ကက်တယ်နေရာတိုင်းမှာ جماعه ကိုမြင်ရအောင်လို့အသင်းတော်ကလူတွေ جماعه မတိတဲ့လူဆိုတော့မရှိအသင်းတော်တော်တော်ကြီးပါတယ်ထိုအသင်းတော်ကဒါပေမဲ့အဲ့ဒီအသင်းတော်လို့အားလုံးဒီပါ جماعه ကိုတိကြတယ်ဘာဖြစ်လို့လဲဆိုတော့နေရာတကာမှာ جماعه ကိုတွေ့ရလို့ခဏနေတချင်းဆိုရင်လဲတက်လာပြန်မြေက ਾਇ င်လဲပါလာပြန်မြေနော်ခဏနေဇပွဲတွေခင်းရင်လဲပါပြန်မြေအိမ်သားတန့်ရှေးရေးဆိုလဲ جماعه ကိုတွေ့ရ မင်္ဂလာဆောင်နေမှာသတို့သမီးအရန်ဆိုလဲကျမအခေါက်ခေါက်လှုပ်ပေးတယ်သူများတွေအကူညီလိုရင်ဘေးနေရာမှာမဆိုကျမပါတယ်အဲ့လိုမျိုးပါဝင်ရတဲ့အရာကိုလဲကျမအရန်ပျို့တယ်လှုပ်ရတဲ့ခါမှာတခါမငြီးတွောงာဘာပဲလှုပ်နေရတယ်ဆိုတာမျိုးဘာဖြစ်လို့လဲဆိုတော့အဲ့လိုရတဲ့အရာဖခင်ကျမကိုခေါ်ထားလို့ဖခင်တခင်ကသူ့ရဲ့အစေကိုခံဖို့ရန်အတွက်ကျမတို့အားလုံးကိုခေါ်ထားတာဖြစ်ပါတယ်အာမင်အဲ့တော့ကျမပါဝင်တဲ့အဲ့လိုမျိုးတက်ကြွဆောင်နေကျမလှုပ်ဆောင်နေခါဘာဖြစ်လာလဲသိလားမိတ်ဆွေ ကျမအသင်းတော်ရဲ့လုပ်ငန်းတွေနားလေသဘောပေါက်လာတယ်။ကျမရဲ့ specific calling အဲ့အတွက်ဖခင်ခေါ်ထားတဲ့ခေါ်ခြင်းအတွက်ကျမဟာပြင်ဆင်ပြီးပြီးသားဖြစ်သွားတယ်။ဒါကြောင့်မို့ကျမပြောပါတယ်။ဖခင်ကကျမတို့ကိုပြင်ဆင်နေဖခင်။ဖခင်ကကျမတို့ကို specific calling တိကျတဲ့ခေါ်ခြင်းဆိုတာယုတ်တဲ့ရမရောက်လပါဘူး။ဖခင်သိခင်ပြင်ဆင်ခြင်းနဲ့အတူတူရောက်လာတာဖြစ်တယ်။အာမင်။အဲ့တော့သင်သည်ကိုယ့်ဘုရားယုံကြည်သူတိုင်းကိုခေါ်ထားတဲ့ခေါ်ခြင်းနေမှာ ဆလကြီးထွားအောင်လုပ်နေဖို့လုပ်တယ်အချို့လူတွေကအဲ့လိုမလုပ်ချင်ဖရာကင်ကျွန်တော်အမှုတော်ဆောင်းမှုခေါ်လာอืมမခေါ်လာပြောပါမပြောဘူးဆိုရင်ကျွန်တော်ဘာမှမလုပ်ဘူးဒီတိုင်းပဲထိုင်စောင့်နေမယ်မိဆွေအဲ့လိုမလုပ်ပါနဲ့အလုပ်လုံးမဲ့စားစားပြီးတော့ဖရာเจ้าကတော့ပြီအစေခံမှအာမင်းဖရာเจ้าကတော့တောပြီးတော့သင်လုံနိုင်တဲ့အမှုတွေအာရှာပဲဖြစ်ဖြစ် security ပဲဖြစ်ဖြစ်တင်းကိုဖရာကင်ခိုင်းထားတဲ့ဘေကန္နာမှမဆို့အဲ့ဒီလိုအပ်နေတဲ့နေရာတိုင်းမှာအစေခံပါအစေခံဆိုရတာဖြစ်တယ် လို့အပ်နေတဲ့နေရာတိုင်းမှာပါဝင်ဖို့ရံအတွက်ဖြစ်တယ်။ငါတို့ဖခင်ခေါ်ထားလားမခေါ်ထားလားဆိုတာသင်စဉ်းစားနေရမှာမဟုတ်လိုအပ်တယ်ဆိုရင်အဲ့နေရာမှာသင်နေဒီမှာပါဝင်ဖို့ရံအတွက်ဖြစ်ပါတယ်။အာမင်။အဲ့တော့ကျွန်မအသင်းတော်မှာလှုပ်သမြခန္ဓာတိုင်းမှာကျွန်မအစေခံနေ။ကျွန်တော်တို့အစေခံတဲ့အခါမှလဲအပေါ်ရံမဲမလုပ်ပါဘူး။အကောင်းဆုံးလုပ်ခဲ့တယ်။အသင်းတော်မှာလူငယ်အဖွဲ့တွေတပတ်တစ်ခါမှာအဖွဲ့လိုက်တာဝန်ယူပြီးလုပ်ရတဲ့အရာတွေရှိတယ်။ အာဥပမာဒီအပတ်က joy ရဲ့အဖွဲကကြားတယ်ဆိုရင် joy ရဲ့အဖွဲကနေဘရိုလူငယ် program တခုလုံးတာဝန်ယူရတယ် praise and worship တို့အကတို့ပြဇာတ်တို့ကြိုက်တာထည့်လို့ရတယ်ဒါပေမဲ့အိနေ့ရဲ့ program တခုလုံးတာဝန်ယူရတယ်ကျမကျမရဲ့အဖွဲကြပြီဆိုလို့ရှင်ကျမအကောင်းဆုံးပဲလုပ်ခြင်းတယ်ဘရိုမတ်ဖြစ်တယ်လို့မလို့ဖြစ်တယ်လို့ဆိုတာတိတယ်မလားသင်္ချိုင်းလေးတပုံးတပုံးကောက်ရွေးပြီးတော့เนาะ ဖြစ်တယ်လို့ဥဆောင်သွားလိုက်အဲ့လိုမျိုးမဟုတ်တပတ်လုံးကျမကလေကြိုးပြီးတော့စဉ်းစားတယ်ပြီးရင်အိမ့်နေမှာตาမှန်မဲမဟုတ်ပရိုဂရမ်နေဆိုရင်လေပြဆက် solution လေး special เนาะပြဆက်ရိုးရိုးပဲပြဆက်တိုက်ပြီးတော့လုတာတော့မဟုတ်အတန်နေပါတီတီးသတ်အတန်အတွင်းပြီး missing နေပြန်လို့လုပြီးတော့တခါလေပြဆက်ခု mood အပြည့်နဲ့เนาะအတန်ရောလူရုပ်ပိုင်းဆိုင်ရာအပြည့်နဲ့ဖြစ်အောင်ကြိုးစားတယ် အဲ့လိုလို့တဲ့အခါမှာတရရဲ့ကြာရောတော့ကျွန်မတို့ရဲ့အတန်ဖိုင်ကြီးကမစ်ရှင်လုပ်နေရင်းနဲ့ပရိုဂျုစ်လုပ်လို့မရမထွက်လာအောင်အားနဲ့ကျွန်မလည်းစိတ်မကောင်းရမ်းဖြစ်တယ်လုတ်ပေးတဲ့ညီကိုကလည်းသူလည်းတော်တော်လေးစူးစမ်းပေးချာပါတယ်ကျွန်မလည်းတညလုံးအဲ့ဒီဟာနဲ့ပတ်သက်ပြီးတော့အချိန်ကုန်ခံပြီးတော့တော့လုပ်တယ်နောက်လည်းမနှက်ကြတော့မရလာအောင်အားနဲ့အစီအစဉ်မှာကျွန်မတို့ထင်သလောက်ကြီးပါတော့မဖြစ်လာတဲ့အခါကျွန်မဝမ်းနေတယ်အဲဖယားကကျွန်မကိုဗာပြောလဲဆိုတော့လေဇာရာယိ season မှာ main season သားတယ်လို့မဖြစ်လာတာအကိစ္စမရှိ။ဒါပေမဲ့ main ဘလိုနှလုံးသားနဲ့လှုပ်ကလေးဆိုတာငါမြင်တယ်လို့ဘုရားကပြောတယ်။မိຊွေကြည်ပါအဲ့ဒါဘုရားသခင်ကျွန်မကိုပြောလာတဲ့စကား။ကျွန်မတို့ဘဝမှာဘာပဲလှုပ်လှုပ်ဘုရားသခင်ကကြည်နေတာဖြစ်တယ်။ဘုရားသခင်ကြည်နေတယ်။ကျွန်မတို့အကောင်းဆုံးနှလုံးသားနဲ့လှုပ်တလားဖြစ်တယ်လို့လှုပ်တလား အဲ့ဒီအရာတွေကဖခင်သူမတို့ကိုအနာဂတ်မှာအသုံးပြုမဲ့ခါမှာသူဘလို့အံ့နှံမလဲဆိုတဲ့အရာကိုဖော်ပြနေတာဖြစ်တယ်။အဲ့တော့ကျမတို့ကတခါလေးကြာရင်ကိုလှုပ်တဲ့အရာလေးတွေဖြစ်တယ်လို့ပဲလှုပ်လိုက်။ဒါပေမဲ့အဲ့ဒါဘာလို့မမြင်ပေမဲ့ဖခင်မြင်နေတယ်။အစ်တင် General Collins မှာသူလှုပ်တဲ့ခါဘယ်လိုနှလုံးသားနဲ့လှုပ်တယ်လေးတိတ်ကိုအရေးကြီးတယ်။အကောင်းဆုံးအစီအခံမှာဥပမာ Rebekah Rebekah ကသူ့ရဲ့ Abraham ရဲ့ကြုံဖြစ်တဲ့ လွှတ်လာပြီးတော့ဤစဲ့အတွက်သတို့သမီးရှာတဲ့အခါသူ့ရဲ့ဆုံးဖြတ်ချက်ကပါလေဆိုတော့ငါရောငါရဲ့ကလအုပ်တွေကရေးတိုက်တဲ့သတို့သမီးအမျိုးသမီးဟာငါသခင်ရဲ့သတို့သမီး long ဖြစ်ရမယ် fly line suit down ပြီးတော့လာတာသူရီးမျိုးကိုရောက်သွားတယ် river ခါနဲ့တွေ့ river ခါဘာလို့လဲအကောင်းဆုံးစီခံတယ်ရေကို ที่ลูเซ้งโตยีไต่ได้จมารู้ตาそうเห็นเนาะลูเซ้งဆိုလို့ရှိရင်စကားတောင်လှည့်ပြုံးมาမဟုတ်ဘူးစိတ်ดาဝင်ซ้ามาမဟုတ်ဘူးงาเนี่ยบาใส่โหลเลยงาลงมาลงมาป้อだเมรีเบคขาก็อเสคันนะไอ้เนี่ยเป็งไอ้หลูပြောเลยตึนแกกล้องอูดิเลยจมายีไต่ไปอย่างสิว้าวเป้สวยตะเกรวดปิมั้นแม้เอาผิดတယ်จมารู้ซิปิมั้นแม้เอาตะคูมาไม่เลิกชินตาอปูเอา တိုင်တွားရဲခྱི་နှစ်တိုင် तू อ่ะပိုပြီးတော့လုတ်ပြီးတာဖိုးခပ်ပိုပြီးရတယ်ကလအုပ်တည်းရလူလူရေတောက်တာမဟုတ်ဘူးရေအများကြီးတောက်နိုင်တယ်အဲ့တော့ဒီ तू ဟာအမျိုးသမီးလေးတစ်ယောက်ဖြစ်တယ်ရေခိုင်လဲ तू ပြန်မှန်းအုံးမယ်ကလအုပ်တည်းဟိုတိုက်ရင်လဲအချိန်ပေးရအောင်မယ်စဉ်းစားကြည့်ပါသူ့အတွက်ဘယ်လောက်တောင်ခྱི་ကထာများလဲဒါမြဲအစေခံဆိုတာအဲ့ဒါဖြစ်တယ် तू အစေခံလဲအဲ့ဒါဘာဖြစ်စီလဲသူ့ကို พระยาทခင်เนี่ยจีนมากในญูหนวยเนี่ยมิခင်จีนเตียวဖြစ်လာ सीबी ို့ရံအတွက်ဖြစ်နေတယ်อาเมนအဲ့တော့တခါတည်းမှာကျမတို့တို့အခွင့်အရေးတွေကခဏလေးတွေမှာပဲဒါပေမဲ့ကျမတို့အစီမခံလို့ဆုံရှုံလိုက်ရတယ်ဒီမေဒီအမျိုးသမီးอ่ะတကယ်တော့သူနဲ့သူ့ရဲ့အဖေသူ့ရဲ့မျိုးနွယ်อ่ะပြောရမယ်ဆိုရင်တပါအမျိုးသားတွေပါအာဗြဟံနဲ့လည်းမဆိုင်ပါ တကယ်လို့တို့တို့ဟာလူမတိတူမတိပြီးတော့အမယ်မျိုးတွေပါဒါပေမဲ့ရေဘက်ခါအဲ့ဒီထဲကနေလူမျိုးကြီးရဲ့မိခင်တဲ့ရောက်ဖြစ်လာကြီးမြတ်တဲ့လူတယောက်ဖြစ်လာစီရာဘာကြောင့်လဲအသိခံခြင်းကြောင့်ဖြစ်လာသင်ကြီးမြတ်တဲ့လူဖြစ်ခြင်းနဲ့စောရင်အသိခံပါတာမှန်မဲ့စေမခံပါနဲ့အကောင်းဆုံးစေခံပါအပူမဲရမ်းလုံပေးပါစေဒနာအပြည့်အဝနဲ့လုံပါအကောင်းဆုံးလုံပါအဲ့ထာတွေကဖျားသခင်ညေ โลจเนနှလုံးသား quality ဖြစ်တယ်ရုတလည်းဒီတိုင်းပဲရုတပါလို့လေအကောင်းဆုံးအစီခံနဲ့သူရောက်ခမနောမီသူအကောင်းဆုံးအစီခံနဲ့စပားကြံနေသူကောက်တဲ့ဒီဘောဇာရဲ့လေခွင်းထဲမှာသူတွားပြီးတော့စပားကြံနေကိုကောက်တဲ့အခါမှာโจစားပြီးလှူဆောင်နေတဲ့အဲ့လိုโจစားပြီးလှူဆောင်နေတဲ့အတွက်ဘောဇာသူတတိထာမိသွားတယ်တတိထာမိသွားပြီးတော့သူဟာဘောဇာရဲ့ဇနီးတယ်ဖြစ်လာဘူးဖြစ်နေတယ် သူလူတွေอ่ะเนาะဘောဇာလူမျိုးတွေလိုချင်တယ်ဟာငါအင်းအောင်ကြရင်တော့เนาะကောင်းတဲ့ခင်ပွန်းတေငါရရင်သိတ်ကောင်းမှာပဲဒါမဲ့မိ쇠တင်းပြင်းနေတော့ဘောဇာအတင်းသတိထားမိမှာမဟုတ်စိတ်ပြက်လိမ့်မယ်အဲ့တော့မပြင်းပါနဲ့ယေရှုရဲ့တူတမီးတွေဟာပြင်းနေလို့မရဘူးဖြစ်တယ်အာမင်ပြင်းကြီးတဲ့သူတွေအစေခံနှလုံးသားမရှိတဲ့သူတွေကိုတခင်ကစိတ်မဝင်စား။အဲ့ဒီကျွန်တော်တို့ဒီတကယ်ကောင်းမွန်တဲ့စိတ်နေသဘောထားတွေတိဆောက်ဖို့လိုတယ်အစေခံ ਨੇ ခါပါ အလိုမျိုးသူအစီခံတဲ့အခါဘုရားတားတကယ်တော့မောဘအမျိုးသမီးလေးပါဒါပေမဲ့မောဘအမျိုးသမီးကနေပြီးတော့ဖီးယားသခင်အထုံးပြုတဲ့လူတယောက်ဖီးယားသခင်ယေရှုခရစ်တော်ရဲ့ဆွေတော်စမျိုးတော်စဇာရဲထဲမှာပါခွိရတဲ့လူလူတယောက်ဖြစ်လာတယ်ဒါဝိမင်းရဲ့အဘေးတော်ဖြစ်လာတယ်ဘာကြောင့်လဲအစီခံခြင်းကြောင့်တဲ့ကျင်းရဲ့အစီခံခြင်းကတဲ့အနာဂတ်ကိုပြောင်းလဲစေလိမ့်မယ် အမေအကျွမ်းတက်တာတွေမှလည်းကျမအစီခံတယ်အစီခံတဲ့အခါ1မြောက်စွာအစီခံတယ်သူများတွေမလုပ်လေကျမကြိုက်လေပဲဘာဖြစ်လို့လဲဆိုတော့သူတို့မလုပ်တော့ကျမပူကောင်းကြီးရတာပေါ့အခါမှကျမဒီလိုမစင်စားငါပဲလုပ်နေရတယ်သူတို့ဘာကြောင့်မလို့မလုပ်တာလဲကျမမစင်စားလို့ဖြစ်တယ်သူများမလုပ်လေကျမပူကောင်းကြီးရလေလေပဲကျမစန်းစားကြအောင်တက်တဲ့ချိန်မှလည်းဒီတိုင်းပဲစန်းစားကြအောင်မအေးရန်အင်သာဆေးတောင်းဝင်ခံဆိုကျမအေးရန်ယူတယ်အင်သာတစ်လုံးတစ်လုံးကအဲ့ဒီမှာ ไอ้อแท้ๆมาเปลี่ยนพี่รอไอ้ตาบ้างเสียคู่แล้วเปลี่ยน Shit เสียขั้นแล้วกูซีอ่ะจมตะหยอดแท้แหละだเมจมอปัดใต้มาจมพวกเจ้าของไอ้อ่ามหมู่จมต๊องโซดจมอออเมียนั้นไอ้เนี่ยมาแท้บ้าไม่รู้เลยอเน่งซုံးลุผิดเดตันชี้เดิมมาจุหาเนี่ยคลาสรูมตันชี้ยี้โดบ่ารู้สวยอย่างหลวยเลยลิพองแมะตะวะอ่ะอะล่ะพองซุเส็ดลิเนตะวะอย่างหลวยเลยจมเราอะเสียมคันชินออย่างป่อลุ ကျမလို့လို့ရင်ဖရာတော့အမကြီးဖို့ခပပေးပြီးလုတ်ချင်တယ်ဖရာတော့အကောင်းဆုံးစီခံခြင်းတယ်ကျမအစီခံတယ်ကျမယုံကြည်ရဖရာတခင်ကကျမကိုကြည်နေတာဖြစ်တယ်သူများတွေကြည်မကြည့်တော့မသိကျမတို့ရဲ့เจ้าအုပ်စရာကကျမကိုမြင်တယ်ဒါကြောင့်မလို့ကျမတို့เจ้าနဲ့ပြီးသွားရောကျမတို့เจ้าအုပ်စရာပါစတာရေမွန်မွေးရဖုန်းဆက်ပြီးပြောတယ်ငါ့ရုံးနဲ့လာပြီးတော့အတူတူအမှုတော်ဆောင်ပါဖိတ်ခေါ်ဗာကြောင့်မလို့လေကျမရဲ့အစီခံခြင်းကြောင့်ဖြစ်တယ်မိစေသင်အစီခံရင်ဖရာတခင်ဒိဋ္ဌာမင်း พระลูกริยะเมษวยตฤทามิเออามีนอามีนจุมาฟาสเตอร์รีมอนเนี่ยတော့လက်တွဲပြီးတော့หมู่တော့မဆောင်ပြို့ဘာလို့လဲဆိုတော့ဘုရားကကျမကိုတဏီยาကိုตွားဖို့ရန်တော့ขอทားလို့ဖြစ်တယ်ဒါပေမဲ့เมษွေကြิจကြီးပါဘုရားသခင်ဟာအစေခံတဲ့နှလုံးသားကိုနှက်တက်တယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကိုယ့်ရဲ့အသက်တာတွေမှာဘုရားသခင်ဒီဟုတ်တယ်ကျမတို့ကိုတိကျတဲ့ခေါ်ခြင်း specific calling ဆိုတာရှိပါတယ်ဒါပေမဲ့အဲ့ဒါကိုကျမတို့မသိရသေးခင် ထမမဝင်လဲတိပီဒါမဲအဲ့ဒါကိုလုတ်ဖို့အတွက်အခွင့်အလမ်းနေမပေါ်လာသေးဘူးဆိုရင်မမေ့ပါနဲ့ကျမတို့အားလုံးမှာ general calling ရှိပါတယ်အဲ့ဒီ calling ကတော့ကျမတို့အစေခံမှုကြာရနေရာမှာအကောင်ဆုံး100%နှလုံးသားတုံလောင်းပြီးတော့အစေခံမှုရန်တွက်ဖြစ်တယ်မငီးတွားပါနဲ့အစေခံတဲ့ခါမတွက်ကပ်ပါနဲ့အပေါ်ရန်မဲမလုပ်ပါနဲ့အကောင်ဆုံးအစေခံမှာ အဖဖခင်လက်သက်တဲ့နှလုံးသားဖြစ်တယ်။ဟာလေလုယ။အာမင်။ဒုတိယဖခင်ကျွန်မတို့ဘာဖြစ်ဖို့ခေါ်လဲ။အချင်းချင်းချစ်ဖို့ယံအတွက်ခေါ်ထားတယ်။လူတိုင်း ਆ ချစ်ဖို့ယံအတွက်ခေါ်ထားခြင်းခံရတဲ့လူတွေကြီးပဲ။ဖခရဲ့ချစ်ချင်းခံဖို့ယံအတွက်ဖခင်ခေါ်ထားတယ်။ဖခကိုချစ်ဖို့ယံအတွက်ခေါ်ထားတယ်။လူလူချင်းချစ်ဖို့ယံအတွက်ခေါ်ထားတယ်။အာမင်။အဲ့တော့ကျွန်မတို့အသက်တာမှာဟုတ်တယ်။ specific calling ကိုကျွန်မတို့ မသိခင <calm> <hai> ်ပါအဲ့ထဲမှာလမ်းမလျှောက်ခင်ဓာတ်မော်ကြီးကျမတို့လမ်းလျှောက်နေပြီဆိုရင်တော့မှကျမတို့တတ်တာဟာချစ်ချင်းမြစ်တာနဲ့သွားရမယ်ကျမအမှုလို့စားဆောင်တဲ့ခါကျမတို့ဖယားခင်ဘင်းနာခေါ်ထားလေကျမမသိပါလူငယ်တွက်ခေါ်လားခလေးတွက်ခေါ်လားကျမမသိဒါပေမဲ့ကျမကြာရနေရမှာအစီခံနေအစီခံနေပြင်ကျမချစ်တယ်လူတွေကိုကျမချစ်တယ်ကျမရဲ့မြစ်တာနဲ့တော့ဘုရားခင်ကျမတို့ထိတ်ပေးတဲ့မြစ်တာနဲ့ချစ်တယ်ဒီမြစ်တာပါလာပြီဆိုရင်လေသင်လူတွေမကောင်းမမြင်တော့ လူတွေကိုအပြစ်မတင်တော့လူတွေကိုမဝေဖန်တော့လူတွေကိုအပြစ်မပြောတော့ကျွန်မအမှုရဆောင်တဲ့အခါမှာလူတွေကိုမစ်တာနဲ့ကျွန်မအမှုရဆောင်တယ်ကလေးဆနစ်ကိုမှလည်းကျွန်မဆက်ကပ်ဖူတယ်ကလေးတွေတွကျွန်မအကောင်ဆုံးလုပ်ပေးတယ်ဟုတ်ပါတယ်ကျွန်မရခေါ်ခြင်းကတော့ကလေးနဲ့ပတ်သက်ပြီးတော့တော့မဟုတ်ပါဒါပေမဲ့လဲကျွန်မကြာရနေရတိုင်းမှာမစ်တာနဲ့အမှုရဆောင်တယ်မိဆွေတင်ရော လုံလေရရမှာအခုတင်ပါလုံနေလေလုံလေရရမှာမြင့်တာ ਨੇ ထားပြီးတော့လုံရမြင့်တာပါရင်သင်လုံဆောင်မှုတွေကမတူတော့ပြောင်းလဲသွားမှာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒီပြင်တတိယအနေနဲ့ကျမတို့ဘုရားသခင်ကဝိညာဉ်စုယေရှုရေနဲ့အစေခံမှုလူတိုင်းကိုခေါ်တယ်ဝိညာဉ်စုယေရှုဆိုတာကကျမတို့ရဲ့ခေါ်ခြင်း ਨੇ မတူပါဘူးကျမတို့ရဲ့ခေါ်ခြင်းအတွက်ဝိညာဉ်စုယေရှုကထောက်ပံ့ပေးတဲ့အရာ ရှိပါတယ်။ဥမတင့်ကိုဖခင်ဘရော့ဖက်ဖြစ်ခေါ်တယ်။အဲ့ဒီတော့တင့်သုကျေဇူးကလည်းပရိုဖက်တစ်သုကျေဇူးရှိတယ်။ဟုတ်လား။ထောက်ပံ့ပေးတာဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့ဝိညာဉ်သုကျေဇူးဆိုတာတင့်ခေါ်ခြင်းနဲ့မဆိုင်ဘူး။တင့်ကိုဖခင်ကကြောင်းဆရာမဖြစ်ခေါ်ပြီးမဲ့တင့်ဟာပရိုဖက်တစ်သုကျေဇူးရှိနေနိုင်တယ်။နားလဲမလားမသိဘူးညီကောင်မတို့။တင့်ဟာဆရာဝင်ဖြစ်ဖခင်တခင်ခေါ်တာပြီးမဲ့အနာရောကညီညီသုကျေဇူးလေဖခင်ကပေးထားနိုင်တယ်။သုကျေဇူးဆိုတာကကျမတို့အားလုံးရဲ့အသက်တာမှာ หลุดหลุดพို့เย็นตวะพระหลุศีเยอาเมนอเนซงสุเจซูตะคูหลุไดมาရှိเลอเนซงตะคูละปูပြီးတော့လဲရှိနိုင်တယ်တင်စာငတ်ဒီနီတူတင်ဟာပူပြီးတော့တင်ယူဒီနီတူတဲ့ရံအသက်တာထဲမှာสุเจซูတွေတိုးบွားလာနိုင်တာဖြစ်တယ်အဲ့တော့ဟုတ်ပြီကျွန်တော်ကျမရဲ့အသက်တာထဲမှာสุเจซูတွေဘယ်လိုမျိုးတိုးบွားနိုင်မလဲကျမចැញညံပေးခြင်းနဲ့နံပါတ်1အနေနဲ့สุเจซูကိုလိုဂျင်တောင်းတတဲ့စိတ်ရှိပါတစ်ကောခန်းကြီး74ငယ်တစ်มาလဲပြောတယ်สุเจซูတွေကို အလုံးလိုကျင်တောင်းတရတဲ့စိတ်ရှိပါအစမှတ်ကနေစာငတ်ဖို့လိုတယ်တက်ကောခန်းကြီး၁၂မှာပါပါတယ်ဝိညာဉ်ဆုကျေးဇူးကိုမျိ प प ုးကျွန်တော်အဲ့ဒီအရာတွေကိုကြိပ်ပါပြန်ပြီးတော့ဖတ်ပါပြီးတော့ကိုယ့်ရဲ့အသက်တာထဲမှာအဲ့ဒီဆုကျေးဇူးတွေကိုလိုကျင်နေစိတ်ရှိပါဆုတောင်းပါအာမင်ဘုရားသခင်ပေးထားပြီးသားဖြစ်တယ်ဒါပေမဲ့အချို့လူတွေမမြင်သေးဘူးနောက်နှစ်အနေနဲ့ဆုတောင်းပါတိုးပွားဖို့ရန်အတွက်ဆုတောင်းပါတစ်ခုထပ်ပို့ပြီးတော့လဲတင့်ကိုဘုရားသခင်ထပ်ပြီးတော့ပေးနိုင်သေးတာဖြစ်တယ် အာမင်အချို့ကငါမအနာယောဂာဉာဏ်ကြီးစုဂျေဇုရှိပြီ။ဒါပေမဲ့မိတ်ဆွေထပ်ပြီးတော့ဖျက်ခင်တဲ့ prophetic စုဂျေဇုလေးပေးနိုင်တယ်။ဟာလေလုယာ။ဘာလို့လဲဆိုတိကောခန်းကြီး24မှာပြောရဲ။စုဂျေဇုတွေကိုအလွန်လူကျင်စိတ်ရှိပါ။ရှိတဲ့အခါမှာတော့ map prophet ပြုကျင်စုဂျေဇုကိုတာ၍လူကျင်နေစိတ်ရှိပါ။တဘောကပါလေ။တာ၍လူကျင်နေစိတ်ရှိရဆိုစုတောင်းရင်ဖျားပေးလာမှာဖြစ်တယ်။ Prophetic စုဂျေဇုတည်ရင်တက်တာတွေမှာရလာနိုင်တယ်။ အဲ့ကြောင့်မသိရင်ခေါ်ချင်းနဲ့တင်းစုကျေးစုကမတူဘူးဆိုတော့နားလေတဘောပေါက်ဖို့လို့ရနားလေမလားညီကုံမောင်တို့အဲ့ဒီပြန်ပါလောက်ရမလဲနံပါတ်3အနေနဲ့တင်းယူပါအဲ့ဒီစုကျေးစုလေးမှာလှောက်ရှားနေတဲ့ဆရာဆရာမတွေယုံကြည်သူညီကုံမောင်တွေအဲ့ဒီစုကျေးစုထင်ရှားတဲ့သူတွေဆီကနေတင်းယူပါဘယ်လိုမျိုးတို့အဲ့ဒီစုကျေးစုနဲ့အမှုတော်ဆောင်လဲဝိညာဉ်တော်တို့ဘယ်လိုစကားပြောလဲဝိညာဉ်တော်ဘယ်လိုနှိုးဆော်သလဲမတင်ယူ ਵੇਂ နဲ့မာနမကြီးပါနဲ့ငါမတင်ချင်ပါဘူး မဖြစ်လည်းမဖြစ်ချင်မအောင်မဟုတ်ပါဘူးတင်ကယ်နဲ့တော့ဖြစ်ချင်တယ်ဒါပေမဲ့သင်မာနာကြီးနေတာမာနာမကြီးဘဲနဲ့သင်อยู่ပါကျမတက်တာတွေမှာ prophetic တင်းနဲ့ပတ်သက်ပြီးကျမအရင်စာငတ်တယ်ဘုရားကင်ကျမ prophetic တင်းနဲ့ပတ်သက်ပြီးတော့ဘိတ်သိက်ပါအသုံးပြုပါအဲ့တော့ကျမဘာလုပ်လဲသိလား prophetic conference ကြီးကျမတက်တယ်စင်ကာပူမှာသွားတက်တယ်လင်းလမခရီကုံနေနေစီစားစရိတ်တွေကုံနေတန်န်းကြီးတွေကုံနေဒါပေမဲ့ကျမတက်တယ်ဘာကြောင့်လဲဆိုတော့ကျမယုံကြည်တယ်ဒီသုကျေစုအပြင်လူတွေများသောပြန်လေပြီးတော့ကောင်းကြီးရမယ် profit တွေကို جماعه ကြည်တယ် profit တွေဘယ်လိုမျိုးအမှုဆောင်တလဲသဏန်းတွေ جماعه တက်တယ်မစ်ွေအဲ့ဒါကဘာဖြစ်စလဲ جماعه ဝိညာဉ်စုယေຊုရဲ့မှာ grow ဖြစ်လာကြီးဝိညာဉ်စုယေຊုကလေး then activate လုပ်လေးလေ let တွေ့လုပ်လေးလေဒါဟာ totally လေးပဲဖြစ်တယ်အဲ့တော့ let တွေ့လုတ်ဖို့ရန်အတွက် let တွေ့လုံနေတဲ့လူတွေနားမှာတော့နေဖို့လိုတယ် let တွေ့လုံနေတဲ့လူတွေ ਨੇ ပေါင်းသတ်မှုလိုတယ်သတို့ထံကနေတင်ယူဖို့လိုတယ်တို့ ਨੇ အတူတူအမှုဆောင်ဖို့ရန်အတွက်လိုအပ်တယ် ကျမတို့အကြမ်းမလို့ profit တွေနဲ့ကျမပေါင်းနေ profit တွေ ministry လောက်တဲ့နေရာတွေမှာကျမသွားပြီးတော့သူတို့အတွက်ဘာသာပြန်ပြေးတယ်တကယ်လို့ကျမတို့ပင်မန်းပါတယ်ဒါပေမဲ့ကျမဘာလို့လှုပ်လဲကျမကြီး suit jesus စာငတ်လို့ဖြစ်တယ်သင်ယူပါနောက်တစ်ခုကတော့ကျမတို့လက်တွေ့လုပ်ပါသင်ယူပြီးတော့လက်တွေ့မလုပ်ရင်တော့တင်မလို့တိုးတက်မလဲဟုတ်လားအဲ့တော့ကျမတို့လက်တွေ့လုပ်ဖို့ရန်ရွယ်လို့အပ်တယ် prophetic suit jesus တွေသင်သေးမှစပြီးနည်းနည်းလေးနေရာယူနေတာမှအဲ့ဒါတိုးပွားပြီးတော့အရှိန်ဟုန်ကြီးစွာနဲ့ สุเจซูอะ10ชาลาโบยหันนั่วเลตွေต้องပြရမယ်အဲဒဲတော့မှကျမဆာပြတော့ profit ပြတယ်စကားစားကတော့ကြီးကြီးမားမားတွေဘာမှသိပ်ပြီး profit မပြနိုင်ပါဘူးဒါပေမဲ့ profit ပြရင်ပြရင်เนี่ยဘုရားကလည်းပို့ပို့ပြီး phosphory ละတယ်ကျမติศาရှိတဲ့အချိန်ဘုရား phosphory တာကိုကျမပြောတဲ့အချိန်ဘုရားခင်ကလည်းထပ်ပြီးထပ်ပြီးတော့ phosphory ละတာဖြစ်တယ်အဲ့တော့ကျမတို့เลตွေမလုပ်ဘူးဆိုရင်ဘုရားခင်ကလည်းကျမတို့ကို phosphory ละတော့မှာမဟုတ်สุเจซูကဘာနဲ့တူတယ်လေဆိုဓားလိုပဲ ต้วยลิลิต้มลิลิแทลิลิเว่だเมะไม่ต้มมู้ဆိုရင်ท้าได้จายตันจี้ตัดตัวสุจีစုတွေอ่ะพุ่งลงอะเนาะအဲ့တော့ဘာကြောင်လဲမရှိတော့တာတော့မဟုတ်ဘူးမထက်တော့တာမຕົ้งလို့မထက်တော့တာအဲ့တော့สุจีစုကိုကျမတို့ကအမြဲတုံးပြုတ်နေပို့ရန်တွက်လိုအပ်တယ်အာမင်ဟာလေလုယာနောက်တစ်ခုကတော့အမြဲတမ်းမှာဆက်လက်ပြီးတော့အစင်မပြည့်ပြည့်စုံနေပါအတော့ပြည့်ခြင်းအပြည့်ပြည့်စုံပါ စုပေါင်းခြင်းနေအပြည့်ပြည့်စုံပါ။သင်ယူခြင်းနေအပြည့်ဆက်လက်ပြီးတော့ပြည့်စုံပါ။အာမင်ဖခင်ကကျွန်တော်ကိုဝိညာဉ်စုယေရှုရှင်ရဲ့အမှုဆောင်ဖို့ရန်အတွက်ခေါ်ထားတာဖြစ်တယ်။အာမင်ဒါတွေအလုံးဟာကျွန်တော်ရဲ့ general callings ။ဧဝံဂေလိဟောပြောရန်အတွက်ဖခင်ကျွန်တော်ယုံကြည်သူတိုင်းကိုခေါ်တယ်။အဲ့ဒါက evangelist အဖြစ်ခေါ်ထားတဲ့လူတွေပဲ ဖះသောမှာမဟုတ်ပါဘူးယုံကြည်သူတိုင်းယုံကြည်သူတိုင်းဟာအေဝံဂေလိဟောဖို့အတွက်ခေါ်ထားတယ်ဟုတ်တယ်ပွဲအကြီးကြီးနေနဲ့တော့သင်ဟောရှင်မှာဟောရမယ်စင်ပေါ်မှာမိုက်ကိုက်ပြီးတော့ဟောဖို့ဘုရားခေါ်ထားတာဟုတ်ရှင်မှာဟောမယ်ဒါပေမဲ့သင်ရဲ့အိမ်မှာရှိရလို့သင်ရဲ့အလုပ်ထဲမှာရှိတယ်သူတွေအားလုံးဒီအေဝံဂေလိတရားကြားဖို့အတွက်ကျမတို့ကိုဘုရားသခင်ခေါ်ထားတာဖြစ်ပါတယ်အာမင်ဟာလလူယာအဲ့ဒီပြင်ကျမတို့အားလုံးဆုတောင်းဖို့အတွက်ဘုရားခေါ်ထားတယ်အဲ့ဒါ intercessor ဘုရားခင်ခေါ်ထားတဲ့လူတွေဟလားကိုစားပြုဆုတောင်းဖို့ဘုရားတီးတန့်ရွေးထားတဲ့လူတွေပဲ ခေါ်ရမှာမဟုတ်ဘူးကျမတို့ယုံကြည်သူတိုင်းဟာစုတောင်းဖို့ရရေရှွေနာမ၌စုတောင်းမယ်ဆိုတောင်းသမျှကိုရမယ်ဆိုကတိတော်ကိုကျမတို့ဖះပေးထားတာဖြစ်တဲ့အတွက်ဒါဟာကျမတို့ခေါ်ခြင်းပဲဖြစ်တယ်အာမင်ကျမတို့လူတိုင်းဟာခေါင်းဆောင်ဖို့ရန်အတွက်ဘုရားသခင်ခေါ်ထားတယ်အဲဒါကကဘာဦးကျမ်းမှာကလေးကပဲလေဘုရားရဲ့လူသားမျိုးနွယ်အပေါ်မှာမိန့်မှာခဲ့တဲ့အရာသင်တို့အားလုံးဟာမျိုးကြီးကိုနိုင်ပြီးတော့အုပ်စိုးရမယ်လို့ပြောထားတယ်လူတိုင်းဟာခေါင်းဆောင်ဖို့ဘုရားခေါ်ထားတယ် အမေနေပေတော့ဒီမှာမဟုတ်ဘူးအချုပ်လူတွေကတော့လူအုတ်ကြီးအကြီးကြီးကိုခေါင်းဆောင်မှုတော့ခေါ်ထားကြမှာခေါ်ထားလိမ့်မယ်ဒါပေမဲ့တဲ့ပတ်ဝန်းကျင်မှာရှိနေလူလေးငါယောက်ကိုဦးဆောင်ဖို့ရံတော့လူတိုင်းခေါ်ချင်းခံရပါတယ်ဒါကြောင့်မို့လို့ကျွန်မအသင်းတော်မှာအမြဲတမ်းပြောတယ်လူတိုင်း Home Sale Leader ဖြစ်နိုင်တယ်ဖြစ်ချင်နေဆိုရင်လူတိုင်း Sell Leader ဖြစ်နိုင်တယ်လူအုပ်စုအနည်းငယ်တစ်ခုကို လူတိုင်းဟာအူးဆောင်နိုင်တယ်ဘာလို့လဲအဲ့အူးဆောင်နိုင်တဲ့ဘိသိက်ကိုဖခင်ကလူသားဖြစ်တယ်ဆိုရင်ပေးပြီးသားဖြစ်တယ်အာမင်ဟာလေလုယာကျွန်တော်လူတွေတယောက်နဲ့တယောက်အမြဲတမ်းမှလွှမ်းမိုးကြတာဖြစ်တယ်အဲ့တော့သင်သင်ကိုယ်သင်ငါမူးဆောင်နိုင်မှုလို့ထင်ပေမယ့်သင်မှလွှမ်းမိုးနိုင်တဲ့ဘိသိက်ရှိပြီးသားပဲအာမင်အဲ့တော့ကျွန်တော် specific calling တိကျတဲ့ခေါ်ခြင်းကိုမသိခင်မှာကျွန်တော်တို့ကိုဘုရားသခင်ခေါ်ထားတယ်ယုံကြည်သူတိုင်းတန်ရှင်းသူတိုင်းကိုခေါ်ထားတဲ့ခေါ်ခြင်းနှေးမှာ ကျမတို့တ óa လာရမယ်ကျမတို့ကြီးထွားပြုစုနေရမယ်အကယ်လို့သင် specific calling ကိုတည်သွားရင်တော့မှသင်ဟာသင် general calling သဲမှာနေ့တိုင်းရှောက်လှမ်းနေရဦးမှာပဲဖြစ်တယ်မရက်တတ်မဲနဲ့နောက်ဆုံးယေရှုပြန်ကြွားလာတဲ့အထိညီကြီးပေါ်မှာကျမတို့ယုံကြည်သူတယောက်အနေနဲ့လုံတဲ့နဲ့အရာဆက်လက်ပြီးလုံဆောင်နေရဦးမှာပဲဖြစ်တယ်အာမင်ဒီရာနဲ့အရောက်ချင်းဆိုင်ကိုဝေငှခြင်းနဲ့သင်ခေါ်ခြင်းနဲ့ကို စာတင်ပြီးတော့ရှောက်လှမ်းရအောင်လို့အားပေးကြတယ်။ယုံကြည်သူတိုင်းကိုဖုရားခေါ်ထားတဲ့အရာသင်ခြေလက်မလှမ်းမဲနဲ့မနေပါနဲ့။သင်တို့ဖုရားခင်ဆောင့်နေတယ်။အရောက်ချင်းစီရန်ကိုဖုရားခင်ကောင်းချီးပေးပါစေ။